apaile wah ingeli lu mandi ingeli lu mandi ngane tu gimana me hah ah mau pemalu bayi kok ang mau pemalu bayi hehe hmm imasi a semini aduin ten ni nama lu kono uzi do lesson kan pi pu ya acei mi mpu nai ba ga ten bwa lu kong twa kong pi ฝ่ายเนี่ยกงทวากงบี้ยีตวายีบี้หึกันซะมาบ่ทันเยตะหลอกพี่ยีตวายีบี้ลีตวาลีบี้ฮะตุกก็ไม่หลีเราไม่เลยเยตะหลอกพี่ลีตวายลีบี้อ่ะติโอฮะโทแท้มาอโซวาซงบี้กะตินจันซียามั่นตะเหมะ เลยเนี่ยเป็ดยืนหลีซวาฮ่าตกบ่พ่อนี่แล้วไม่รู้พยาธิกินแชมพูมีไอ้แม่หลูๆป้าหลูๆเนี่ยพยาธิกินเกเรามูบ่จนเมียวสอดเวมาไม่ได้เลยด้วยไม่ตีไหนนี่บ่พยาธิกินเกเรามูบ่เซมิเนี่ยลูกคนเดียวอนีนาลูกคนเดียว好的不，我爱你呢，我搞你一点，我搞你一些，你怎么？嗯，哎，你面子别，我也过呀，我有事啊，我不怕，一个吧，我一见就，徐伟生，我背，正义，解救，拉拉西，弄得好。 我们作业，我搞作业，好比对，行了，大哥，那个，通啊，一个，二个，三个，我不怕了，今天比我，我搞，好，我搞几楼，我搞几楼，今天咱们俺们要搞这个，我们才到，对吧？ 你弄不得嘛？俺路也不好，你弄。我等下过，俺的，啊，这边，好，不要的，我这老苗，这一动没得了，不被动吧？不要的，不被动吧。昨天没被过，咱们谁嘛？啥子没挨呀？爹妈都要训你妈到家，最近天天晚上来来的都压了不行。啊！但你弄俺弄，咱都玩啥家了不？好了，咱不都在家里熬表呢？ 这里没那么气动，我叫喏，没有那个啥的，俺到底搬不了，弄来不了，没听到。你那里烧焦，那烧焦都没有，烧焦烧焦烧焦都没有。俺这个电也弄响，俺不都加点嘞，俺那表不都加点嘞要。这是哪一家？我不理包围，做孤立孤立姑妈。 老天不打，不敌耶！你才不敌嘛？你有message没有？你没听我说的，你这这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 这
မင်းတို့မင်းတို့တွေငါနဲ့တွေ့မယ်မှတ်ထားကြအော်ဖက်ဒီဖက်ဒီမလေးရအော်မဟုတ်ပါဘူးလမ်းသွားရင်ကြည့်သွားလို့လမ်းကွင်းလည်းကြည့်ဘူးလို့တော့ချီကားတိုက်ပြီးပေးနေပါဆိုလို့ဟေးမင်းကွာမင်းကွာတဲဝိုင်းတဲဝိုင်းချီကားတိုက်တာတော့ရေးရပါတော့ဒါကြဝက်တင်တဲ့ကတိုက်မှာတခါစစ်ပိုက်ရအောင်ပါဘာမှမလုပ်ဘူးမမသာလို့ဟုတ်လားရှက်ရှက်ရှက်ဝဲပြပါလေဟုတ်ပါတယ်ကြောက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 ်ငါကိုလာအဲ့ဒါဆိုရင်ကြောက်ကြောက်ကိုလည်းကြောက်ကြောက်ပဲပြောင်းရောက်ဒါလေးသိသွားပြီနော်ဟုတ်တယ်နေရည်ကိုင်းတဲ့ဘုံရောအော်ငါအဲ့ဒီဖုန်းနံပါတ်ကိုမကြိုက်တော့လို့ပါအဲ့ဒါငါမွေးစား PC ရတယ်နံပါတ်တစ်ခုရှိတယ်အော်ဟုတ်ဆိုရင်ဟုတ်လားဒါမင်းရည်ကိုင်းတဲ့ဟာဆက်လို့ဟုတ်ပါဟမ်ဟုတ်တယ်ငါဆက်ဆောင်ပြန်လေးကြိုက်နေကြပြီလေအဲ့ဒါဒီနေ့ကျူကျူကျဲကျဲမဟုတ်မများရတယ်ငါဝင်လိုက်哦那就來你啊擔謀機啊在台嘛擔謀那新的貼紙啊我擔你啊好啦哈哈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 
ไม่บอกไอ้มาเจ๊งนี่ยอกขนาดนี้อ่ะพี่ว่าจ้องเจ๊งอยู่เนี่ยเลยอ่ะจ๋าไล่จ๋าอืมอย่าจ๋าไม่บอกนี่โพกกันเนี่ยงาปีเนี่ยดีไม่มาเลยบ่งาเอ็งโหยောက်ล่ะเว้ยงาไม่แก่พี่สิโตมิโตงาเปลี่ยนสอบเนี่ยโหนี่โนอ่ะตูเมียนี่น่ะสิเมียพี่สิจ๋อเนี่ยละเปลี่ยนเนี่ยเลยโหไม่แช่พูล่ะนี่โนมาต้องแต่จ๋าไม่แก่พี่สิกอกว่าโหล มาเลยแหงาเราว่าเลยเจ๊ดิมวยเนี่ยเอาตัวโหเนี่ยละส่องป้าไว้เนี่ยมันลุอัดแต่คอสเมติกสีแหวะมาลุเนาะเอ้ยจုံลงนี่กัดตรงนี้เขาบางชิ้นอ่ะพอไล่ตัวเลยแล้วก็ซินเจ้ามาบ่โอ้เจ๊โหดีนี่ที่ติดอยู่อย่างนี้สินี่มวยนี่อย่างนี้เนาะเอ้นี่ติดกูไอ้มวยนี่มวยนี่อย่างนี้สินี่บาลุฉินเนี่ยบาซ้าฉินเนี่ยบาพี่ฉินเนี่ยไต่ดาเปียวอีรอนี่ มันดีแล้วบาเจ๋เลยเสร็จแล้วนี่เดียวมางาติ่งนี่แหละคิงนี่สักคิงนี่ฮะว้างาเจ๊ปุ๊บโปรโมชั่นลงได้เลยสมมุติว่ากองลงตีอ่ะเออก็ได้ดิพี่ว่าเลยสิดีนี่ตู้มวยนี่โหยาวเลยสิผิดไปเลยสวยตู้เปล่าพี่ได้กว่าโหดีเนี่ยน่ะสักคงสรแล้วมวยนี่ยาวกว่าต้องเยอะไปเยอะอะไรเหรอเจ๊รู้เสียเผียวเนี่ยรู้จริงๆป่ะไม่ไปมาเออไม่เอาเนี่ยป่าโลมันไม่ใส่ไม่ได้รู้เสีย จัดอ่ะตลอดเหมียเลยเนาะเนี่ยเนี่ยพอที่หมอบไหนล่ะสุดๆฮะสุดๆอ่ะหมอบอะไรอ่ะเมียนักแค่เว้ยเนาะเมียอ่ะดิอารมณ์เนี่ยว่าสแตนช่วยซะมั้ยเฮ้ยเอาเลยอ่ะโหลกอีมาพอได้เรียกอารมณ์ตะตะวาปะบะดิเมียแม่จีโอเคเนาะอจีซาตันเนี่ยอายสวยกว่าทีแล้วจ้างอยู่แล้วไปซวยเลยโหลเข้าล่าไล่ตุ๊บตาดิโฟนตรงเนี่ยไต่บัด มาเนี่ยผมไม่มาใส่ดีกว่าเมียจีบอยู่ไม่ใช่ไอ้เจ้าหนูอะไรชื่อแกดูสิเข้าไปเลยเข้าใจค่ะมาไล่อยู่ซ้อมเนี่ยเราตัวแม่งานเนี่ยใส่คู่เดียวมาซื้อไว้ทั้งวันเนี่ยนี่บ้ามันไม่ใช่แบบเปล่าเลยอย่างเลยค่ะบ้าเนี่ยว่าโฟนตัวเราตัวอยู่เลยจัดการเลยเนี่ยมาขอบุ้งสบิอาช้าหมดนั่นแบบไปนอกแค่เพื่อเราไม่เข้าหรอกอะไรเลยพี่ไหนนะเข้าเข้าขนาดไหนจะว่าไม่รู้อะไรดีกว่าจะมาเนี่ยลุงว่ามันแบบเนาะยิ่งมา
တာမလည်းလုံးဝမပတ်သက်တာနော်ဖုန်းခိုင်နေတဲ့လူတိုင်းကလည်းခလုံးပေါင်းဆိုနှိမ့်တယ်အကျင့်ပေါင်းဆိုရှိလူလူပေါင်းဆိုရှိခုလိုဆိုငါဒီလောက်ပဲပြောလိုက်ကျွန်တော်တော့ငါလည်းမသိဘူးเฮ้ยนานไล่
แล้วแลนเนี่ยล่ะเฮียกูแลนไอ้ง้ากูปู่ไปทําไมกว่างาบลูทูธเปิดน่ะเฮ้ยชาวบ้านนี่ด้วยสิเลยสว่าอะดีนี้อย่าบอกว่าก็ป้อดิไอ้หมอเจียนเนี่ยเนี่ยงาเนี่ยเปลี่ยนเลยอ่ะเออเปลี่ยนเลยโอ้งาเนี่ยเนี่ยหรอฮึเนาะฮึโอ้กูงาบลูทูธปู่เนี่ยก็บ่รู้ป่ะเนี่ยเนี่ยสัมภาษณ์อ่ะดิไก่มาดีว่าลุชุบเนี่ยเนาะวันนี้เพิ่นพี่ๆจ๋าเลยได้ท้องไปอยู่ซอเลยนินติเนาะติบ่าแล้วกูยะแหละมาเลยดิป้องๆเนี่ยป้องหมู่ป้องมาโอ้อะไรป้องๆทําอะไรเนาะเนาะมาบ่าวกูยะทีนี้ทีนี้กูจะฟรีไดก็ลุบอยู่ไว้กูเนี่ยซอนินติเนาะทําไม่เสียวนะมีโทรศัพท์เสียโนชินคันเนมาเฟโฟนนี่ย้ายอยู่ด้วยสิแต่แต่โทรไลน์อยู่สิโอ้โหนี่ว่าได้เลยพี่ดีกว่ามาเลยเอาละเอาลงได้เสียอ่ะจ่อดีมามาพอนี่มานี่ใจ้ๆลูกสิเสร็จดาบกะเลยโอคู่อ่ะ 10:15 ဆိုတော့နောက်တစ်5 minutes ချိန်ရမယ် 10:20 ဆိုရင်တော့ငါဖုန်းပြန်လာပြီเนาะဒီပြန်လာမပေးလို့တော့နောက်တစ်ခါဆိုရင်တော့မရဘူးเนาะအဲ့ပါကိုရတယ်စိတ်ချပါတမန်နေမစောင်းရနော်โอเค thank you ကိုကြီးရဒီမှာကိုကြီးပေါ့ကိုကြီးတော့တယ်လို့ပဲ10 minute 20 ချိန်တော့တမန်နေမှာမစောင်းတခုပဲကောင်းလေဒီလိုရှိရောအပေါ်မီးရဲစဲမီးရဲစဲကထားလိုက်ပါတော့ဟိုငါအဲ့ရပြီးမှဖုန်းဆိုင်ကြာရွေးရှိအဲ့ဒါသွားသွင်းထားတယ်ဒါကလည်းဟိုပေါ်ပါထားလိုက်ပိတ်လိုက်တော့ညစ်တယ်တဲ့ဟုတ်ကဲ့ပါရှင်ချစ်လေးရတယ်ကွာကိုကဆရာပါဘာဆရာလဲတော့မမေးနဲ့တော့ကြောက်ဆရာလဲမဟုတ်လက်ဆရာလဲမဟုတ်နော်ဒီမှာအာဆီယံ10နိုင်ငံမှာကွာ17ယောက်မြောက်ဆရာအကြဆုံးပိုပဲကွာကဲတော့အဲ့တော့တခေါက်ပြန်ဖို့မင်းနဲ့ညီဖို့ဘာမှတုံလုံးနေစရာအကြောင်းမရှိဘူးနော်တခုပြင်ကိုစီကိုဖုံးဆက်လိုက်ဟုတ်လားဘယ်လေပြကရွှဲလွင်ကြီးเอ้ခဏခဏနေတာเนาะနေရောင်းလာကောင်းနေကောင်းနေHe?
တို့ရောက်အခုပဲလာတာလေဒါဆိုရင်တင်းလက်ချက်ပဲဖြစ်ရမယ်တွေ့လို့ဆိုရင်တွေ့လို့ဆိုရင်ပုံနာကဆိုရင်ပုံနာကမင်းနဲ့ငါလည်းတွေ့ပြီဆိုရင်စပီကဖွင့်ပြီးတော့မင်းကအော်ဒီယန့်တွေဆဲပလိုက်哇六啊你怎么细吧多太细吧的时候这里讲的我们老板我都飘来的时候老板这里讲的哎呦我们今天还有没有做啥刚才也不上了你说你弄得到什么样的ကျတော့ပြန်တော့ညာဒီလိုစီကို message ကိုလည်းပါပါဟုတ်ပါဘူးအမေအဖိုးတော့ပဲရပါလို့ပဒီပါလူမဲထင်တဲ့ဟာလေးတွေအကုန်လုံးကိုအဲ့ဒီလုထားတယ်ကြိုက်တာဆွဲတော့ဗျာတလားတော့ကတော့အေးအေးဆေးပဲတော့မင်းတို့ယုံမှန်းဆွဲရဒါကြောင့်ငါမင်းဖေလာကောက်စားပြီးတော့တခုခုလိုမင်းကိုပဲအားကိုးနေရအဖူကက်နေရတာကွာအဲ့လိုလည်းပဲဟုတ်ပါမလားဗျာအဖေကကျွန်တော်တို့ရဲ့မွေးစားအဖေလို့ပြောတာသူမွေးစားထားတဲ့သားသမီးတွေကိုဘာလို့မှပေးမလို့ပဲနဲ့ဒီတိုင်းဥထားတာဗျာအခုလည်းသိတာပဲအခုလိုကြုံကျင်းမှာပဲအဖေလုပ်ငန်းကိုကျွန်တော်ပူပြီးတော့လုပ်ပေးရတာတကယ်ဆိုကျွန်တော်ကအပြင်ကိုထွက်ပြီးတော့လုပ်လို့ချင်တယ်အဲ့အတွက်တော့ဘူဝနာသားရဲ့အချိန်တန်လို့ရှိရင်အဖေလုပ်ပြီးအားလုံးကသားတို့မောင်တို့ကနေရာကိုပဲဦးစီးရမှာအခုလောလောဆယ်ရတာကွာဟိုဝတ္ထုတို့ဗီဒီယိုတို့အဲရုပ်ရှင်တွေတည်းအဲ့ဒီတတိသားသမီးလေးတွေဘာအလုပ်မှမလုပ်ဘဲနဲ့လူငယ်ဘဝကိုအေးအေးဆေးဆေးပျော်ရွှင်နေဖြတ်တန်းရဩဒါနဲ့ဒီတစ်ပတ်မဟုတ်တော့နောက်တစ်ပတ်အခုတို့ကြာနေတဲ့သတင်းကောင်းကြီးပိုင်းမှာပါဖို့ကြိမ်းသိနေတဲ့သတင်းတပ်ပုံလေးကကောင်မလေးရဲ့တပ်ပုံအပြင်မှာတိုင်းပြီးမှတွေ့လို့ကျွန်တော်ကိုယ်ကဓာတ်ပုံရိုက်ယူတာဖြစ်နိုင်တာတော့ဆရာရယ်26ရက်နေ့ပြန်လာစောင်းမှာတွေ့ရတယ်25ရက်နေ့ကခရစ်စမတ်ခရစ်စမတ်ညမှာကဲလုံပြီးတော့အစည်းအဝေးဖြစ်ပြီးပြီးဆုံးသွားတာအေးနင်းနီတွေ့ဘူးလေတို့ပဲကွာကြာပြရမှာဟာဟုတ်တယ်ရောဟာဟာငါလည်းမြင်ဘူးသလိုပဲဟာဘယ်မှာမြင်ဘူးလားမသိဘူးဆင်းရဲတယ်ဟာ
ဟာလိုက်မင်းအားစက်ပြန်ငါကူးတဲ့စော်ပုံဒီမှာကြီးလူလူနဲ့ကူးတဲ့စော်လေဟာဟာအေးဟုတ်တယ်နော်အော်လက်ဆက်တော့နေတော့အငမ်းမရလားလိုက်ယူဖုန်းကြီးကကူးတဲ့စော်လေးပေါ့လေဟုတ်လားအေးဟုတ်တယ်ဟဲ့သမားစာကောင်းတယ်နော်မအထင်ပြောရရင်တော့မင်းတို့နှစ်ယောက်စီကိုဝင်တဲ့ please call me back ဆိုတဲ့ message နဲ့ဒီကောင်မလေးကတခုခုတော့ဆက်ဆက်နေကြရတယ်။မင်းတို့ကဘာသဘောလဲငါတိတ်ငါမရှင်။နေသားမောင်ကြီး။မင်းကငါတို့ဒီဓာတ်ပုံပြပြီးမင်းမဟုတ်ကြောင်လာပြီးအယူခံဝင်နေတာလား။မင်းကငါတို့တကယ်ချင်းကြီးပါဟာ။မင်းမဟုတ်ဘူးဆိုလို့ရှင်လည်းပြီးတာပဲ။အေးဟုတ်တယ်သားကြီးอ่ะเนาะငါတို့ကလှလှစီရတယ်စော်လေးမိုက်တယ်ဆိုပြီးဘလူးနဲ့ကူးလိုက်တယ်เนาะကူးပြီးတော့ငါတို့ကြီးညကြမက်ဆေ့ချ်ဝင်လာတော့တာပဲဟိုကောင်စီကြီးကမကူးလို့ထားပါတော့ငါတို့သုံးကကူးရချင်းစီလို့ငါတို့ကတိုင်ပိုင်မင်းကဘာလို့တိုင်မပတ်တာဟာမင်းတို့ကလည်းဗောညမဲ့ကြဖုန်းပွဲပြီးအေးဒါမင်းတို့လည်းသိတာပဲတော့လမ်းမှာဆွန်ရဲတော့တန်းမှာเนาะအဲ့ဒီကွက်တွေလာမလို့လဲအဲ့ဒီကွက်တွေကရိုးနေပြီမင်းဖိုတိုရှော့ဘယ်လောက်ကျွမ်းကျင်နေဆိုတော့ငါတို့အားလုံးသိတယ်မင်းရလေကွာငါဆိုတက်မယုံကြည်မရှိရမင်းရနေယုံကြည်နေရကောင်းတာဟုတ်ကဲကဲထားလိုက်တော့ထားလိုက်တော့ဖတ်ထားလိုက်ငါနဲ့ဖေးချန်ဆိုတဲ့ဖုန်းတော့ကျွန်တော်လေးပုံကိုပို့ပေးမှာမဟုတ်ချစ်တယ်လင်းလေးချင်းတော့မအားလို့လို့လေမင်းရလေဟာဒီကောင်ပြောတဲ့အတိုင်းဆိုရှင်အဲ့ဒီကောင်မလေးကသွေးနှိုးဆမ်းမှုဘယ်လိုအားလို့ခံရလို့တမီးသမီးကြည့်လိုက်လို့ရှင်ဂိမ်းနဲ့ဆော့နေတာပဲဘယ်ချိန်ရှိနေလဲ ဆယ်နာရီခွဲပြီးလို့5မိနစ်ပြီမြေဆက်နေတော့ဖေကချိန်မေးနေတာမဟုတ်ဘူးဟမ်ဘယ်ချိန်ရှိဘူးဟမ်အေးနေဦးလားလက်ကြလားကြောင်းစိုးသွားဦးနင်းကြည့်လိုက်လေအဲ့ဂိမ်းပဲဆော့နေတာပဲကိုကြီးဖုန်းပဲကြီးရတယ်တတိပါဆက်မရှိရဲ့လားဟမ်ဟမ်အဲ့ဂိမ်းဆော့ရရတော့ဟိုအဲ့ဒီဖုန်းကိုလည်းအားသွားခင်းလာလာနော်တကယ်လေသူ့ပုံမှာဖြစ်နေလိုက်တာဟုတ်အားသွင်းပါပိတ်မှာအားသွင်းတော့တိပါတယ်ဖုန်းပိတ်ပြီးမှအိတ်တဲ့ကိုကြီးရဲ့ကြောင့်ညီမကြီးကတိပီတာနော်မေအမတအိတ်တယ်နော်ဟုတ်တယ်မေဟိုအဲကွန်ရှော့ပြီးမှအိတ်နော်ဟုတ်ကဲ့ပါဖေရဲ့ Good night to penny not be on your turn in it cause I just to be my name ဒီတော့ချင်နေတာမင်းကပဲများပြီးတော့ချိန်ကြာကြီးဆွဲထားတယ်ဟိုမဟုတ်ခုချက်ချင်ဖြစ်ပြီးပါဘူးငါချိန်ဆွဲထားတယ်ဆိုပဲများချင်မဟုတ်နင်ကဘောဘလောက်စိတ်ချည်လဲဆိုတော့ပြအောင်တမင်ဆန်းတဲ့အမိနဲ့ကျိုးရှိရှိလမ်းထားတဲ့တပုံနင်ကလည်းသုံးလို့သုံးမခွင့်မဟုတ်တော့တာချိန်ချစ်တယ်မုန်းမုန်းတယ်ပေါ့ဟိုအချစ်ဆိုတာအရေးပေါ်ရှင်နေရပညာတင်ခြင်းနေရဘူးလားအေးပေါ်ရှင်နေခြင်းညာအချစ်ဆိုတာငါ့အတွက် emergency case မှမဟုတ်ဘူးချစ်ကမင်းတို့အဲ့တော့တော့ကြည့်ပါဟာငါပြောချင်တဲ့ကွာအဲ့လိုမဟုတ်ဘူးနော်ဟိုတကယ်အရေးကြီးတာငါနေ့ပေါ်တကယ်ပြန်ချစ်နိုင်မလားဆိုတာအရေးကြီးတာလေအဲ့တော့ဒီမှာလည်းချစ်မဖြစ်ရဲ့ဆောက်ပြန်ပြန်ထားမယ်
ဘာမှမသိတဲ့စိတ်ကူးရင်ဆန်တဲ့အဖြစ်ပြက်တရားမင်းတို့နားမှာတကယ်ဖြစ်လာနိုင်မယ်မွေးနေ့ကျရင်တတိထဘုတ်ကိုရဲ你快要不然嘞哦哎这个你刚拉了一笔我在问我在问呢嘿你用你用你用干嘛来爱修帮你来干哦我他妈能不能变回来下去喽哦哎罢了罢了再加再加哎不要再加水绵绵啦他妈我都不敢接他的路上那边你有少年嘞他都没法去你们喽你来吧我都可能都不得加班里头哎吧那是他们所要的喽你要来我们 message 我来发的包嘞。我那时候疯狂了呀，边靠网路 message 我，我比如，哎呀，你对家的咯，对家所以没跑我科技嘛，科技我科技。我嘞，妈嘞，所以啊，你那个厂那么疯狂的东西，你有听你啊啦，啊？你怎么了我？你都没叫我们做，哎，碰到没有？别客气吧。哭了不？给爸爸，我明天去给家长的，家长那骗你家我们。把那个水给我拿掉了，爸妈的木的，爸妈的没接下来，那我今天就多接了，搞不了了。来，我们再干一下，再干。
ဒီကောင်မလေးနဲ့ဒီဖုံးနဲ့ဒီကောင်မလေးကပြဿနာတစ်ခုခုတော့ရှိရမယ်ပြီးတော့အဲ့ဒီကောင်မလေးကငါတို့အဖွဲ့ကိုမှဒီလို message တွေနဲ့လိုက်ပြီးခြောက်လန့်နေတာဆိုတော့ဒါ something wrong ပဲတေချာပေါက်သူနဲ့ငါတို့ရဲ့ကြားမှာဆက်ဆက်မှုတစ်ခုခုတော့ရှိကိုရှိရမယ်အဲ့ဆက်ဆက်မှုမပါလေ ဟုတ်ပြီအပြင်ဒီနေ့တိုက်မသွားဘူးဒီကွာဒီနေ့မှဘယ်လိုဖြစ်လဲမသိဘူးခေါင်းကညစ်စီစီဘယ်လိုသွားလဲဒီနေ့တော့ကိုကိုကွက်နေရအောင်ပါဟုတ်ဒါနဲ့ပြီဒီနေ့ကဖောင်ပေးရဆိုတော့ကိုတိုက်မှာလို့ရှုပ်နေတော့ပေါ့ဆုတ်ကြမှာပေါ့ဒါဆိုဒီလိုပါအဖေမသွားနိုင်ဘူးဆိုရင်သားသွားပေးမယ် ပါအားလုံးလားဒီနေ့တင်းတန်းသွားမှာမဟုတ်လားမထွားဘူးဒါဒီနေ့တင်းနေကောင်အားလေဟိုညချမ်းမှာတကယ်ချင်းနဲ့ချိန်တာလားဒါဆိုအဆင်ပြေတာပေါ့အဲ့ဆိုသားသွားပြီဒီနေ့တော့သားကိုအားကူရမှာဟုတ်ကဲ့ပြီအေးအားလုံးသားသွားရအောင်အေးနေဦးသားရတကယ်လို့ဟိုသူတို့အခက်အခဲရှိတယ်ဆိုလို့ရှိရင်ဘယ်ရှိဖုန်းဆက်ပြီးတော့ပို့လောက်ကဲအေးရရပါအေးအဲ့တော့သားသွားရအောင်ပြီစားမဟုတ်သားဒီစီရရပြီရုံလာရတော့ကတူစားလို
ကိုထင်တော့ကတော့ဒီ case က Christmas ညမှာဖြစ်ခဲ့တဲ့ shop ပဲ
ဒီလမ်းမကြီးဘေးမှာတင်ဆုံးနေတာဆိုတော့သိကြရတယ်ကွာကားအက်ဆီဒင့်ကြောင့်ဖြစ်ခဲ့တာပဲကိုပြောသလိုကားအက်ဆီဒင့်တစ်ခုကြောင့်ပဲထားပါတော့အဲ့ဒီကောင်မလေးကိုဟိုတက်ပုံရိုက်ခဲ့တဲ့နေရာကဟိုတတားပြီးမှတ်တိုင်6မိုင်ခွဲသားမှာဆိုတော့အဲ့ဒီညကကျွန်တော်လည်းအဲ့ဒီနာမှာခရစ်စမတ်တွေလိုက်ဆုံနေတာဗျာဟိုဒါဆိုကိုအဲ့ဒီကောင်မလေးအက်ဆီဒင့်ဖြစ်တဲ့အချိန်ကဘယ်ချိန်လဲမထင်ဘူးအဲ့တော့ကိုလည်းမခံမနဲ့ဘူးကွာဒီအချိန်မှာဒီမှုနဲ့ပတ်သက်ပြီးသက်ဆိုင်ရာလည်းတော်တော်ကိုခေါင်းစားနေတယ်လို့ကြားတယ်ဒီမှုနဲ့ပတ်သက်ပြီးတော့လည်းအဖို့တပြေးစုံစမ်းနေကြတယ်လေကြားတယ်ဒီဘောရဒီကောင်မလေးကဘယ်သူပဲမှလည်းမသိရဘူးဒီတော့ဒီရဲ့ဘက်ထွက်တဲ့ဒေသနာလည်းပါလေလူပြောင်းချုံများလည်းပပအောင်ကြာအေးပေါ့ကွာ तू ဒီလိုဖြစ်တယ်ဆိုတော့မှသူမိသားစုကတော့တရောတည်ရလားမသိပါဘူးကွာအမှုဖွင့်ရတော့မှရဲစခန်းကအမှုဖွင့်ရမယ်ပုံပဲဒါဆိုဒီကောင်မလေးကနေရနေဖြစ်နေတာပဲဒါပေါ့ကွာဒီဘက်ခင်မှာဘာမှမသိတဲ့ကောင်မလေးဘယ်ဟာမှမသိတဲ့ကောင်မလေးဘာအလုံးလုံးမှမသိတဲ့ကောင်မလေးအများသားမလားကြည့်ရလားဒီကောင်မလေးကရန်ကုန်ကိုတယောက်တက်တက်လာပြီးဘဝကိုဖြစ်တဲ့နည်းနဲ့ရုန်းကန်နေရတယ်တူပါတယ်ကွာนี่บาหลุขึ้นน่ะเปาะงารู้นี่มีโอ้น้าอุบเลยเนาะมีโอ้น้ามาเลยถ่ายจี้นี่ซะบาบาหลุนี่แล้วสัวเราก็ไม่ติดบาบาผิดสินแล้วสัวเราชี้เนี่ยบาไม่รู้สัวเรามีโอ้ตัดติปะจี message ကတပြိုင်တည်းလာတယ်ဆိုတော့ဒါပါပြတယ်။ဟမ်ဟုတ်ကလာလည်းမဆိတ်ပဲ။အေးလေးကောင်းမိပဲတဲ့။အဲ့တော့အဲ့တော့နူနူပဲပေါ့။နူနူပဲ။ဒီရောက်ရီးရ။စင်နာရီးလေးစားပါ။မင်းတို့အုံးရှာအပြည့်ပေါ်ပြ။ဟုတ်ကဲ့။ဖြစ်ရတာလဲဆိုတော့တော့ပိတ်ကားပေါ်မှာအကြံပြီးစောင့်ရှောက်ထားလိုက်ပါတော့ဒီကိစ္စကဒီကိစ္စမင်းမဟုတ်ဘူးဆိုတော့ခုတော့သိလိုက်ရပြီပဲ
တချို့ပြဿနာတွေကဒီတိုင်းထားလိုက်လို့ရှိရင်စိတ်ဝင်စားစရာမကောင်းဘူး။ဒီတိုင်းပဲပြီးသွားတယ်။တစ်ခါတည်းကြောက်လေဆွဆွဲခံမောင်းလေ။အဲ့လူတွေခိုင်လုံကြောင်းတက်တိပြောင်းတိုးအောင်ဖြစ်သွားတယ်ဘယ်မောင်းလာ?ကျေပြူမွေးလေးကိုမောင်းနေတာကွာ။ဘာဖြစ်လို့လဲ?ဟင်းမင်းကကျေပြူမွေးကြီးကပြောနေ။မင်းကျေပြူအိမ်သွားရဲ့လမ်းမှာမှုတာကွာ။ဘယ်ရောက်မောင်းလာလဲ?ဟာသိပါလား။ကွာအခုငါဖေကြိုင်တဲ့ခါဝင်ပြီ။ဟေ့အောင်။ကျေပြူမွေးကြီးက9နိုင်စားနော်။ဟုတ်လား။9နိုင်ဆက်ချက်ဖြစ်နေ။အောင်းနောက်ကြတယ်။ကွာ9နိုင်ဆိုတော့လေးတစ်ခုဆိုတော့စက်နိုင်တယ်ဒီမောင်းလုံးမှာပေါ့ကွာ။မင်းဟာသိပါလား။ကွာအခုငါဖေကြိုင်တဲ့ကိုဝင်နေဆိုတာလေခဏပါ။လည်းပြန်ဂျာနယ်တိုက်ကနေထွက်မဲ့တရင်သူ့ကိုမင်းတို့ဖတ်စေချင်တယ်။ဘာတရင်သူရှိလဲဆိုတော့ကြံပြရအောင်။ဟာမင်းစားပြန်ဟော။ဟာမင်းဘာစမ်းတည်တွင်ဦးမလို့လဲပြောစမ်းမအောင်။တော်နေချားလိုက်တာဟာဒီတော့မိုးရယ်မင်း။ဟေးဟာငါကြောက်တော့ရင်သွားနေတယ်။ဒီကောင်လေးမေ့များမေ့နေတာကိုမေ့စရာလားဟာ။မေလောကငါဒီနေ့တို့လုံးဝအဖြစ်မပေးတသက်လုံးနေလာတာအဲ့တော့မှငါ့ကိုရက်ဆက်တယ်ဒီမှာလွတ်လာတော့မျိုးဒီမှာခါတာမသိကြဘူး။တောင်းနေစားရတော့ကမင်းရ။ဘုဘေဟင်။ဒီကောင်ကငါတို့ကြည့်ရလေ။ဟိုမက်ဆေ့နဲ့ပတ်သက်ပြီးတော့တက်စီပြခြင်းနဲ့ပုံမှန်။မင်းကဂျာနဲ့သွားယူပါလေဆိုမှဘာတက်တယ်ပြ။ငါဘီ။မင်းကလည်းဝေးပြီဆိုရင်လေနေပြီးတော့မကောက်မင်းကရေဝေးထအောင်ဝေးတဲ့ကော။ဖေအောင်ဇယ်ဝေးလို့ပါကွာဝေးတာရင်တူတူပဲ။ဟာနေပြီးတော့လေဝေးနဲ့နေပြီးတော့နဲ့အတူတူပဲလေ။ဟောတော်တော်နေရခေါင်းငါမင်းကိုပြောခြင်းလေ။ဟင်ဒီငါတို့ပြန်လာလို့လေဒီလားငါတို့ကမေးနေသူမဟုတ်ဘူးဆိုတော့တက်တည်ပြီးငါတို့ပြပါဘာဆောင်ကြည့်ပါဦးဟင်ဟင်ဟုတ်ကဲ့ပြပါဆာမင်းက26မှာပါတယ်ခေါင်းကြီးပိုင်းကိုဖတ်ကြည့်ဟင်26 26တော့ဒီလောက်ပေါ့နောက်ပါအမှန်ရပါရှိ24ပဲ26ဟာဒီမှာဟင်ကျစ်မညမှာအက်ဆီဒန့်တစ်ခုကြောင့်လမ်းဘေးမှာတည်ခဲ့ရတဲ့ကောင်မလေးကဟာခေါဟမ်ဒါလလိုက်ဖုန်းနဲ့ငါတို့ဘလူးတူးနဲ့ကူးတဲ့ကောင်မလေးမလားအမင်းတော်ဟိုနေဓာတ်ပုံတွေပြရတယ်ကွာဟုတ်တယ်ဟုတ်တယ်သိတ်သိကြတာပေါ့ကွာဘာကြောင့်မှမသိပဲနဲ့လမ်းဘေးမှာတည်ခဲ့ရတဲ့ကောင်မင်းတို့ငါတို့စီကို message ပို့ဖို့နဲ့အဲ့ဒီကောင်မလေးဟုတ်ပြီးခဲ့တဲ့ခရစ်စမတ်ကငါတို့ဘုံကို message ပို့တာဒီကောင်မလေးဘုရားသခင်ငါတို့ဘာမှနောက်မဲ့ပေါ့ကွာ Please call me back ဂျေဇုပြု၍ဖုန်းပြန်ခေါ်ပါဆိုမင်းတို့ငါတို့အကူအညီတစ်ခုတောင်းလာမှာဖြစ်နေiPhone နဲ့ message တောင်းဝင်လာပါလား။သူများလည်းမသိဘူး။ Please call me back တဲ့။အရေးကြီးနေမလားမသိဘူး။ငါပြန်ခေါ်ကြည့်ပေးလိုက်ပါဦးမယ်။
တယ်လို့မွေးလို့ရှိရင်ခေါ်လိုက်ပါဦးနော်မင်းချင်းဆိုင်ပြီးတော့ဗန်ဒီဝုတ်ချေလို့ရှိတယ်။ဟိုနင်တို့ရောက်လာကြသေးရဲ့နော်။အော်ရောက်လာလို့ပဲသုံးကောင်လုံးအရှင်လက်လက်ကြီးနေလို့မမြင်ဘူးလား။ဘာလဲနင်တို့တကယ်ကြည့်ပြီးကဆွန်ရဲကိုဖြေးပေးရမှကျွန်တော်ပုံနာလားဘမလည်းဟမ်အဲ့ဒါကိုခေါ်လိုက်ဆွန်ရဲနင်ငါတို့ကိုကြိုက်တယ်လို့စာလို့နောက်လို့ရရနော်။ကျဲကျူကနင်ချစ်ရတဲ့ချစ်သူ။ဟေးအဲ့ဒီနင်ချစ်သူမှာနှလုံးရောဂါရှိရဲဆိုတာနင်သိရဲ့နော်ဆွန်ရဲ။ခဏလေးကျေဘာဖြစ်လို့ပါလေဟိုဒီနေ့လေဆွေရဲကိုကြည့်ပြီးတော့ဖြီးပြီးရမှာဆိုတော့ဒီလိုကဝိုင်းနောက်နေရမှာဟုတ်တယ်မဟုတ်ဘူးငါတို့နောက်နေတာမဟုတ်ဘူးအခုဆွေရဲနောက်လိုက်လို့ကြည့်ပြီးစရင်ရောက်သွားပြီအာလို့သိလားဘာနင်ပို့လိုက်တဲ့အဲ့ဒီ message ကြောင့်ကြည့်ပြီးဒီနေရာမှာလည်း short ရိုက်ပါစတယ်နောက်တယ်ဆိုတော့ချိန်လေးနဲ့ချိန်ခေါ်လို့ကြည့်ရမှာပေါ့ဆွေရဲဖက်စစ်ဟုတ်ပြီတော့တော့你们让我背着那谁是我的宿舍你家的你给上我们老婆了你都不能够表扬我们啊所以我们呢就请了请你的啊我们要得地呗哎呀我们的你这不必得地别别看看我们家给破了没有你都上去နေမွေးနေရလေငါတို့အားလုံးဒီကောင်နဲ့အတူတူရှိနေကြတယ်တရားခံဘသူလဲဆိုတော့ထားလိုက်ပါတော့ဆိုရင်နေ ਉਸ စွဲခဲ့တဲ့လူတွေမှာငါဘယ်မှာမပါခဲ့ဘူးငါအခုလိုဖြစ်သွားလို့လေမြင်မှာမစွဲပါဘူးဒါမဲ့ဒီကိစ္စတွေဖြစ်တိုင်းဖြစ်တိုင်းမှာအားလုံးကနင့်ကိုပဲထင်နေကြ။ဒီကိစ္စကိုဘယ်လိုဖြေရှင်းမလဲဆိုတော့ငါပါဝင်အားလုံးကသိချင်ကြတယ်။အဲတော့ဟဲ့ဘာပါလို့ပြရမှာလဲ။ငါနင့်ကိုအပြေမပေးချင်သေးဘူး။နင့်မှာမခံချင်စိတ်ရှိတယ်ငါအဖြေကိုလူချင်းသေးရယ်ဆိုရင်အခုပြဿနာကိုနင်အဖြေရအောင်ထုတ်ပေးပါဘယ်လိုလဲနင်လုံးလိုက်မယ်မလားဘာလဲဒီကိစ္စမှာနင်ကမယုံလို့စမ်းသပ်နေလို့နင်ထင်နေရလားဟင်ကောင်းပြီလေဒီပြဿနာငယ်နဲ့ငားရဲ့ကြာ challenge တစ်ခုမဟုတ်ခဲ့တာငါမလုပ်ထားတဲ့ကိစ္စတစ်ခုငါဘေးရှောင်သွားမယ်ကောင်းဘူးငါရဲ့အမှန်တရားအတွက်ငါရဲ့ဂုဏ်သိက္ခာအတွက်တိုက်တော့တိုက်ရမှာไอ้จานเนี่ยกอมมาลีอ่ะตะโบว่ะนี่ผมเนี่ยบาลุยอมพี่อ่ะ please call me back ဆိုတဲ့ message ကနေ့စောရေးဆောင်လာတာငါမမီတော့ပြန်ပြောရဲဒီစင်မှာ26ခြေပြုံမွေးနေတူပစ္စည်းတွေတွားဝယ်ပြဿနာအဲ့ဒီမှာစာ။ဟာ၊နင်ကလည်းငါဘယ်လိုသိမှာလဲ။ပြီးတော့အဲ့ဒီတော့ငါလက်ခံလိုက်ရတာပဲဥစ္စာ။မသိမသိမဟုတ်ငါတကယ်လို့မသိရ။ငါရဲ့ဖုန်းထဲမှာအဲ့ဒီကောက်မလေးဓာတ်ပုံဘယ်လိုလုပ်ရောက်နေမှာငါတကယ်လို့မသိ။လိုက်။အဲ့ဆိုရင်အဲ့ဒီကိုပဲဆက်ရအောင်။ဟောမှန်ပြော။ဒါမှမဟုတ်ရရပါဗျာရပါ
你弄什么呀？毕竟 Christmas 呀，俺都超满月的嘛，别的看也老了呀，别的亲人嘛都收回家里。来笑了，来笑了，我不会说的，咱俩不说秘密的。我不让我来接你了，可别在别的那里，俺临时要瞄了一眼，别那样，爸妈没事。俺那样表妹妹。 ที่เกี่ยวกับมันนี่ผมไม่รู้มั้งครับซาตเตอร์เดย์ลูเทน่ะงานนี้เนี่ยงานเช็ดตัวพี่ละใครไม่รู้เดียวอย่างสงสารดีจังงานพี่วันนี้ต้องบอกว่าเสียใจอยู่แต่ตอนนี้เราไม่รู้ว่ามันจะนี่งานผมอะไม่ใช่ไม่เป็นยุ่งจริงๆในยุ่งจริงๆในเรื่องใด
ูอ่ะเอาก็ก็ให้ตบปอกไปนี่ลงไหนมาเอะอันนี้โชว์เลยดิอ๋อตาเนี่ยผู้กองเลยเหรอเองไล่ปู่แม่ซุบิวเปลี่ยนมาจ้ะชาบูราเนี่ยอภิริยะรู้อาจุมันเนี่ยปิ๊บๆซอๆงารู้ล่ะโดดอ่ะหละนี่ไอ้ปยัตนาโอ้พี่ชินน่ะเจ็บอยู่เสียอภิริยะอยู่ป่ะเนาะเออเนี่ยเจ็บอยู่สิยังบ่งาวสิจังเลยเนาะนี่รู้อ่ะเลยฮะกายกันชินอ่ะเราบ่มาไม่เปียวอ่ะดินี่รู้อ่ะเว้ยซีเปียวเนี่ยเฮ้ปยัตนาบ่รู้ผิดตาเลยงารู้เลยเป็ดๆมาไม่ไอ้อภิริยะตัวเป๋ไล่สิได้ဝင်းဆက်ကိုလိုက်ဖို့အဓိကတဲလို့စာဖြစ်လိုက်နေအဲ့ဒီဖို့ကိုကောက်ရအောင်ပါဘူလာပိုင်ရှင်စင်ကတ်နဲ့မမ်မိုရီကတ်တော့ပါမှာပေါ့ဘာအဲ့ဒါလေးကိုကြည့်ချင်တယ်ဟုတ်တယ်ရှိပါလားငါတီးတီးချာချာကြီးကိုတင်ထားပါရဲ့နေကြည့်ချင်တယ်ဆိုလို့ရှိရင်ငါသွားကြည့်ပေးမယ်နော်ခဏစမ်းคงได้จ้ะคงได้ไม่ใช่นำแม่อะไรตะจีที่ก้องบ่กองเลยพี่ก็นำแม่อะไรตลอดทุเสตะจีตะจีมาที่ก้องสิฟ้องขอไล่
ညမှာငါနဲ့ပါလာတော့မှန်တယ်ငါပန်းဖြူကိုခေါ်လာတာလည်းမှန်တယ်ဒါပေမဲ့သူတေဆုံးတာငါနဲ့လုံးဝတိုင်းမပတ်သက်ဘူးကွာငါကားပေါ်မှာခရစ်စမန်ညလှရှုခင်းနေပဲသူတပ်ပုံရပြီးပါလာတာအဲအဲ့လိုနဲ့ချောင်းမှန်ခွဲ
ာတက်မရှိဘူး။ငါတို့စောက်ပြက်တာပါကွာ။စောက်ပြီးတော့တက်ပြီးလည်းနေလေ။အာမဖြစ်ဘူးဖြစ်။မဖြစ်ဘူးဖြစ်နေ။ဘာလို့ရမလဲ။ဘာလို့ရမလဲ ပြေအမှန်တော့အဲ့ဒါပါပဲကွာသူ့ကိုတိုက်သွားတဲ့ကားနံပါတ်ကိုမမှတ်မိလိုက်တာတော့လုံးဝအမှန်ပါပဲအင်းငါဒီကိစ္စကိုလက်ရှောင်နေတယ်ဆိုတာလေငါ့ကိုလာပြီးတော့တိုက်ပြတ်မှာဆိုလို့ကွာဒီရက်ကကိုပြီးတာလေကြောင့်ဝိဇ္ဇာကပြက်အေးကွာငါ့ကိုလည်းကလပ်ထဲမှာတရားကောင်တကြီးတင်ပြီးအပြတ်သိမ့်လိုက်တော့မလို့ဆိုရင်ဟိုငါတို့အစားမသိလို့မင်းပေါ်မှာအထင်လွဲခဲ့မိရပြီခွင့်ညပါကွာနော်ဟုတ်တယ်ငါတို့အားလုံးလည်းညို့တောင်းမှမှာရပါလေဟာဘာဒီပြဿနာကိုပြည်ပြဝမဖော်ထုတ်နိုင်သေးတော့ဘူးဟုတ်ကောဟုတ်ပါဖြစ်တယ်ဆိုရင်ဒီကိစ္စအောင်နည်းစမလို့ပါနေတော့လားဟဲ့နင်ကြိုးစားတော့ငါတို့အားလုံးပြင်းပြပြပါရဲ့ဟာဒီပြဿနာကြီးကိုထပ်ပြီးဝင်မပါပါနဲ့တော့နော်မရတော့ဘာရဲ့စိတ်ကွာမဟုတ်ရင်မခံတတ်တာပြီးတော့တရားခံမိဖို့ကလည်းလက်တကမ်းပဲလိုရတယ်တို့တိုင်းပေါ့ကဲဟာဆိုတမိုင်းဝိတာရောမင်းပါဆက်လို့မပါဆက်လို့ဖြစ်နေရရှိရကိုစဉ်းစားပြီးတော့အဖေကိုရေဆုံးနေဆိုလက်ရတော့ပေါ့ပြောလို့မရရင်လည်းနေတော့နေတော့ငါပြောထားတဲ့အတိုင်းပဲဒီပြဿနာကြီးအားလုံးပြီးသွားမှနေငါအဖေကိုရမယ်တာမှဟွန်နေရလေနေပြီတော့ကျတော့ဖြစ်နေပြီပွဲသိမ့်အလံထူဖို့အတွက်မိနစ်ပိုင်းလေးပဲလိုတော့တာ။ငါဘာလို့လုပ်နိုင်ရမှာလဲ။ဟုတ်တယ်မလား။တီးလိုက်။ဟုတ်လိုက်။ဟေး။ငါမှားထားတဲ့ဖုန်းနဲ့ကတိပါလား။အိုးပါတယ်လေ။ရော။အဲ့ဒီမှာငါတခါနဲ့ကတိပါထည့်တာလေ။ရလာရှုပ်ဝေးပုံကြီးပဲတော့တကယ်တွေ့တယ်ဒီလိုလေကောညာရှုပ်ကြီးနေနေလိုက်တာဒါတော့ဘယ်လိုလဲအာထင်ပြောရရင်ကောင်းလေကောင်းပြောလာဖုန်းလိုက်မမိလို့ကောင်းကိုရက်ခိုင်းပြီးတော့ကောင်းလေကောင်းပါလိမ့်စီဖုန်းလိုက်မိမလားမိမလားဆိုတော့တွားရင်အဲ့ဒီချိန်မှာအပြေမှာလိုင်းမမိဘူးတတိယရောက်နေရောက်သွားနိုင်ဟုတ်အဲ့ဒီချိန်မှာဖုန်းပြောတယ်ပြောမှာတက်လို့ရရင်
哎呀，老干，搞的是呀，我的天！哎，什么阿罗哥那么骗人的？骗骗人家的嘛，我这个不是偷的，俺老表。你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 这个不是偷的
ပါလိဖြစ်ခဲ့နေဆိုတာကျွန်တော်ကိုယ်ရင်ပြပြပါလားအဲ့ဒါရင်ခွင့်ရတဲ့ပုံပဲ ဒီမောင်းလာရပြင်းရပြင်းရရငါမောင်းလာဒီကနေ့စမှာဒါပဲရစမ်းလာဆုံးပြောပါမယ်စေအောင်ကြရပါမယ်ဘယ်ဘာရှိနေမှာရသမှာကွာမင်းကလည်းမောင်းလာတကယ်ပြင်းမှုကောင်းလာတယ်ကွာအဲငါမင်းနဲ့ရောက်ငါမင်းနဲ့မရောက်လို့တော့ဒီညအတွက်တခါတော့ရေးလို့ရှိရင်အမီးဖြစ်သွားမယ်နော်ပြင်းတယ်ပြင်းတယ်ချဲ့တယ်ဟုတ်ကဲ့ရေးဦးကွာရေးဦးဟာဟာကြည်တော့တော့
ရာအားလုံးကအေးဆေးပဲဆိုတော့ချစ်ကလည်းအေးဆေးပဲဟုတ်တယ်မလားဆင်းရဲ့ဆင်းရဲ့တခုမေးချင်ရှိမေးလေအင်းအိုးဘယ်တော့ချစ်လဲအဲ့ငါဘယ်တော့ချစ်လဲဆိုတော့ငါရဲ့ကောင်းကင်ထဲမှာကျေပြူပြူလေးနေရာယူထားတဲ့ကိစ္စချစ်တယ်အဲ့ဆိုရင်ညမှာနောက်ထပ်တစ်ခုထပ်မိမယ်အချစ်ဆိုတာလည်းအချစ်ဆိုတာလည်းဆိုတော့အချစ်ဆိုတာ I love you you be you know the blue h y z ရှိရှိတာဟာဟင်းနော်ခုချိန်လောက်တင်းတော့တောင်းတယ်ရတယ်